你咯，对面你家1 2 10มาหกแผ่นเนี่ยวันงานนี้1 million ที่เดียวหรือเปล่าคอเลสเตอรอลเพียบๆไปไหมตอนนี้เนี่ยพี่มาปองมาพิจารณาได้1 2 3 4 5 6 7 8 9โอเคจ้า1 to 9 1 to 9ပြီးရင်10ကနေပြီးတော့19အထိကိုပြပြမယ်10ကနေ19 10က10အဲ့မှာ17ဆိုလို့ရှိရင်11ဆိုလို့ရှိရင်17 10က10 1က1အဲ့ဆိုနှစ်ခုပေါင်းလိုက်ရင်11 1 to 9ရဲ့အရှိမ10လုံးစီကိုလိုက်ထည့်လိုက်မယ်အဲ့ဆိုရင်1 to 19ဖြစ်သွားမယ်11 12 13 14 15 16 17 18 19ဒီစီရှင်းတယ်နော်1 to 19နဲ့သဘောတရားအတူတူပဲ20 to 29 30 to 39 40 to 49အကုန်လုံး99ရောက်တဲ့အထိသဘောတရားအတူတူပဲโอเคအရှိမ17ဆိုရင်10စလုံး10ကိုထည့်သွားမယ်ဥပမာ21ဆိုလို့ရှိရင်အရှိမ20စလုံးထည့်သွားမယ်အဲဆို21ဆိုရင်21โอเคအဲ့လိုပုံစံအတိုင်းပဲ69အထိတပုံစံနဲ့ဥပမာလေးပြောသွားမယ်ပုံနဲ့အတန်နဲ့တွဲပြီးတော့လိုက်နာထောင်လိုက်ကြည့်20 21 30 30 35 35 40 40 60 60 80 80 90 90 99 99ဒီထိရှင်းမယ်နော်မရှင်းတော့တစ်ခေါက်ပြန်လာထောင်မယ်100ကို100ကို100လို့ခေါ်တယ်100ကို100အဲ့ဆိုရင်200ဆိုရင်2က2မှန်လားအဲ့ဆိုရင်200ဆိုရင်200လို့ပဲ900အထိ100နဲ့900အထိ300ဆိုရင်အရှိမ3က300မြန်မာလိုပဲ300ဆိုလို့ရှိရင်3က3ရာကပိုင်ဒါဆိုရင်နှစ်ခုပေါင်းလိုက်ရင်3နဲ့ရာနဲ့နှစ်ခုပေါင်းလိုက်300ဆိုရင်3ပိုင်အဲ့လိုပဲ900တိတောက်ချသွားမယ်10ပိုင်5ပိုင်6ပိုင်7ပိုင်8ပိုင်9ပိုင်ဒီတိရှင်းတယ်နော်အဲ့မှာ1333မဟုတ်တော့ပဲနဲ့1335 1336 1338 1339အဲ့လိုမျိုး100နဲ့ဘလောက်ဆိုပြီးတော့အဲ့လိုမျိုးလေးဆိုရင်ဘယ်လိုပြောမလဲဥပမာ105เนาะဒီမှာပြထားတဲ့အတိုင်း105 105ဆိုရင်105လို့ပြောမယ်โอเค105ဘယ်လိုမှတ်မလဲဆိုတော့105ဟုတ်တယ်မလားမြန်မာလိုပြောရဲ105ဆိုတော့အရှိက100ပါတယ်100ยี่ไปငါးကဝူဒါပေမဲ့ยี่ไปဝူလို့မပြောဘူးยี่ไปဝူဆိုရင်150ဖြစ်သွားမယ်အဲ့ဒီမှာသတိထားမှာနော်ยี่ไปဝူဆိုရင်150ဖြစ်သွားမယ်သူက150မဟုတ်100နဲ့9အလဲမှာ3ညနေတလုံးပါတယ်ဆိုတော့အဲ့3ညနေကိုပါထည့်ပြီးပြောမယ်3ညကို0လို့ခေါ်တယ်ဆိုတော့ยี่ไป0ဝူยี่ไป0ဝူအဲ့လိုပဲ106ဆိုရင်ยี่ไป06108ဆိုရင်108အဲ့လိုသွားမယ်โอเคနောက်တစ်ခုအဲ့ဒီမှာအဲ့ဒီ100နဲ့ဘလောက်ဆိုတာလေးပြီးသွားရင်130 120 130အဲ့လိုမျိုးလေးလာပြီเนาะအခုဒီဥပမာမှာပြထားတဲ့အတိုင်းဆိုရင်120ဟိုကြည့်မယ်120ဆိုရင်အဲ့လိုပဲမြန်မာလိုပဲစဉ်းစားเนาะ100နဲ့20 100ဘယ်လောက်လဲ100ยี่ไปအဲ့ဆိုရင်အရင်ဆုံးยี่ไป20ကဘယ်လောက်လဲ20 okay ဒါဆိုရင်100
120120လို့လည်းခေါ်လို့ရတယ်120လို့လည်းခေါ်လို့ရတယ်နှစ်မျိုးလုံးမှန်တယ်နော်အဲ့ဆိုရင်130 140 50 60 80 80 90အထိဒီသဘောတရားအတိုင်းတူတူပဲသွားမယ်130 140 150 160နော်အကုန်လုံးအတူတူပဲ190အထိအတူတူပဲနော်အဲ့မှာနောက်ဆုံး10ထပ်မပြောပဲနဲ့120 130 140 150 160အဲ့လိုမျိုးခေါ်လဲရတယ်နော်အတူတူပဲအဲ့ဆိုရင်ခုနပြောပြီးပြီเนาะဒီမှာဥပမာပြထားတယ်200ဆိုရင်200နဲ့900အထိတည်ပြီเนาะဒါထပ်မပြောတော့ဘူး2百3百4百5百6百เนาะဒီလိုသွားမယ်ပြီးတော့3လုံးစလုံးမှာ3ညမပါတော့ဒါ3လုံးအပြည့်ခဏန်းဖြစ်လာပြီ122 133 456 989အဲ့လိုမျိုးခဏန်းတွေဖြစ်လာရင်ဘယ်လိုခေါ်မလဲဆိုတော့ဒီမှာဥပမာမှာဆိုရင်988เนาะ988ဆိုလို့ရှိရင်ဘယ်လိုခေါ်မလဲဆိုတော့9အဲ့လိုပဲမြန်မာလိုအရင်စဉ်းစားလိုက်980နဲ့8 900ရင်လာမယ်900က500 8080နောက်580နောက်ဆုံးမှာ8က8အကုန်လုံး3ခုလုံးပြန်ပေါင်းလိုက်ရင်988 588ရှင်းလားမသိနော်အဲ့လိုမျိုးသဘောတရားအတိုင်းပဲအကုန်လုံးကိုအဲ့လိုမျိုးတစ်ခုချင်းစီပြန်ခွဲစဉ်းစားပြီးတော့အကုန်လုံးပြန်ပေါင်းပြီးတော့ခေါ်လိုက်မယ်အဲ့ဆိုရင်ရပြီနော်588ဟုတ်ပြီနောက်ဆုံးအောက်ဆုံးမှာတစ်ခု999နော်999ဆိုရင်999ဆိုလို့ရှိရင်လည်းအဲ့လိုပဲအတူတူပဲသဘောတရားအတူတူပဲဘယ်လိုခေါ်လဲဆိုတော့900က900 90က90နောက်ဆုံးက9က9အဲ့ဆိုရင်ပြန်ပေါင်းလိုက်ရင်999 999 okay နားလည်တယ်နော်အဲ့ဆိုရင်ရှားကနန်းထိလည်းရပြီဆိုတော့ထောင်ကနန်းနေပြီးတော့တောင်းကနန်းတိန်ကနန်းတန်ကနန်းထိဘယ်လိုမျိုးရှိမလဲဆိုတာကိုပြပြမယ်နော်ထောင်ကနန်းရင်လာမယ်1000ကတော့ဒါတခါလဲမှတ်လိုက်မယ်1000ကထောင်နော်အဲ့မှာ1000ဆိုတော့1000ဆိုတော့အရှိမတစ်လေးကိုထည့်လိုက်မယ်1000နော်2000ဆိုရင်2000 3000ဆိုရင်3000 4000 5000 6000 7000 8000အဲ့လိုမျိုးပဲ9000ဆိုရင်9000ထိသွားမယ်เนาะဒါလွယ်တယ်เนาะ1000ဆိုတာဒီတစ်လုံးကိုပဲမှတ်ထားလိုက်ရင်ရပြီโอเคနောက်တော့တောင်းထောင်ပြီးတော့ရင်တောင်းကကြတော့1ဆိုတော့1မှာလည်းအဲ့လိုမျိုးပဲ1000ကနေပြီးတော့9000အထိအရှိမဒီ1 2 3လေးတွေကိုထည့်သွားလိုက်လို့ရှိရင်ရပြီเนาะလွယ်တယ်ဆိုတော့ Y1 R1 3 4 5 6 7 8 9 เนาะအတူတူပဲပြီးတော့လို့ရှိရင်တောင်းပြီးသွားရင်သိန်း100,000ပေါ့เนาะ100,000ဆိုလို့ရှိရင်10万လို့ပြောမယ်တရုတ်မှာကသူခဏတတ်မှတ်ထားတာကတောင်းကအမြင့်ဆုံးပဲတောင်းကအမြင့်ဆုံးပဲခဏတတ်မှတ်ထားတာတောင်းကအမြင့်ဆုံးပဲဆိုတဲ့အဓိပ္ပာယ်ကဘယ်လိုပြောရမလဲဆိုတော့အခေါ်ဝေါ်မှာပေါ့เนาะအခေါ်ဝေါ်မှာဒီသူ့ရဲ့ဒီစကားလုံးအခေါ်ဝေါ်မှာတောင်းဆိုတဲ့1ဆိုတဲ့စလုံးကအများဆုံးပဲเนาะအဲ့မှာသိန်းဆိုတာကိုသူကပြောချင်တယ်ဆိုလို့ရှိရင်သိန်းဆိုတဲ့စလုံးမရှိဘူး10တောင်းလို့ပြောမှာเนาะသူကတသိန်းဆိုတဲ့စကားလုံးမရှိဘူးเนาะသိန်းကနန်းကိုရောက်ပြီဆိုရင်10တောင်းလို့ပြောမယ်10တောင်းဆိုတာလည်းတသိန်းပဲလေဟုတ်တယ်မလားโอเคအဲ့တော့10万လို့လာပြီးတော့တုံးလိုက်တယ်เนาะဒါက10万ကတသိန်းပြီးရင်အကြီးဆုံးတစ်ခု1 million 1 million ဆိုရင်ကြတော့100万တခါလေ100万လို့မှတ်မယ်เนาะโอเคရလားမသိဘူးတကယ်လို့ကိုကနားမလည်ဘူးဆိုလို့ရှိရင်ချက်ချင်းတော့မမှတ်မိဘူးအရင်အမြန်လက်တန်းရမှာမဟုတ်ဘူးလေ့ကျင့်ရမယ်
နော်ဘယ်လိုလေ့ကျင့်ရမလဲဆိုတော့ခဏန်းတွေကိုလေ့ကျင့်လို့ရတဲ့နည်းတွေတယောက်နဲ့တယောက်တော့မတူဘူးပေါ့နော်ကိုမှတ်မိမှနည်းလမ်းတွေအများကြီးရှိရတဲ့လေ့ကျင့်စရာနည်းလမ်းလေးတစ်ခု recommend ပေးမယ်နော် recommend ပေးမယ်ဘယ်လိုလဲဆိုတော့ခဏန်းတွေကိုဖြောက်တောက်ချရေးဥမာကိုကနည်းနည်းအသေးလေးကနေနှလုံးကနန်းလေးတွေကနေစပြီးတော့လေ့လာမယ်နော်စပြီးတော့လေ့ကျင့်မယ်ပေါ့စပြီး practice လုပ်မယ်ဆိုလို့ရှိရင်ဥမာ86 89 98 65အဲ့လိုမျိုးကနန်းနေချရေးမယ်နော်ချရေးပြီးတော့ဆောင်းမှာချရေးလိုက်ပြီးတော့အဲ့ဟာတွေကိုပြောကြည့်ဒါကွာတဖြည်းဖြည်းနဲ့အကြာကြီးစဉ်းစားပြီးတော့ပထမတော့စဉ်းစားပြီးပြောရမှာပေါ့နော်ပထမစဉ်းစားပြီးပြောရမယ်တဖြည်းဖြည်းနဲ့ကိုကပြောတာတွက်လာပြီလားမြန်ပြောနိုင်လာပြီလားအဲ့ဒါဆိုလို့ရှိရင်သုံးလုံးကနန်းလေးတွေကိုစပြီးတော့ရေးပြီးတော့966 899အဲ့လိုမျိုးသုံးလုံးကနန်းလေးတွေကိုစပြီးတော့ရေးပြီးတော့အဲ့ဒါကိုလည်းအဲ့လိုပဲစဉ်းစားပြီးတော့လိုက်ပေါင်းပြီးတော့ပြောကြည့်ပြောရင်းနဲ့များလာပြီဆိုလို့ရှိရင်ထောင်ကနန်းကိုရေးချပြီးတော့လိုက်ပြောကြည့်တောင်းကနန်းကိုပြောကြည့်ပြန်1 million ဘယ်လိုခေါ်လဲပြန်စဉ်းစားအဲ့လိုမျိုးလေးတွေတစ်ဆင့်ချင်း practice လုပ်လို့ရတယ် lesson video လေးတွေကိုလည်းအပတ်တိုင်း update လုပ်ပေးနေတာဆိုတော့ကိုကစိတ်ဝင်စားရဆိုရှင် subscribe လုပ်ခဲ့ပေးဖို့မမေ့ပါနဲ့ပြီးတော့နောက်အပတ်တွေမှာ update လုပ်ပေးတော့မယ်ဒီသင်ခန်းစာလေးတွေမှာလည်းကိုကသိချင်တယ်မေးချင်တယ်လေ့လာချင်တဲ့ topic လေးတွေရှိရဲအကြောင်းအရာလေးရှိရဲဆိုလို့ရှိရင် comment section မှာမှတ်ထားပေးခဲ့လို့ရပါတယ်အဲ့ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဒီသင်ခန်းစာဗီဒီယိုလေးကိုလုပ်ပေးသွားပါမယ်ပေါ့နော်ရှင်းပြပေးသွားပါမယ်အားလုံးပဲအဆင်ပြေကြပါစေ大家再见